လွန်ခဲ့တဲ့3လလောက်က Facebook ပေါ်မှာ AI နဲ့လှုပ်ထားတဲ့ဓာတ်ပုံလေးတွေလူတွေကြားမှာရေပန်းစားခဲ့ပါတယ်။ဒါကတော့ဒီလိုမျိုးဓာတ်ပုံတွေမှာစာသားတွေမြုပ်ထားတဲ့ပုံလေးတွေပါ။အဲ့ဒီချိန်တုန်းကပြောပြခဲ့ရလို့ဒီဗီဒီယိုမှာပြောပြပေးပါမယ်။ bonus အနေနဲ့ဒီလိုမျိုးလူပုံကိုပါမြုပ်ထားတဲ့နည်းလေးကိုတစ်ခါတည်းပြောပြပေးသွားပါမယ်။စိတ်ဝင်စားတဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးသွားပါ။ကျွန်တော်တို့အနေနဲ့အခုလိုမျိုးဓာတ်ပုံထဲမှာစာတွေဖွက်ထားတာမျိုးဒါမှမဟုတ်လေကိုယ့်ရဲ့မှာရုပ်ပုံဖွက်ထားတာမျိုးလုပ်ချင်နေဆိုရင်တော့ Chrome browser နဲ့တောက်လောက်ကမှာဖြစ်ပါတယ်။အဲ့ဒီမှာပထမအဆုံးတနည်းအနေနဲ့ကိုယ့်ရဲ့ရုပ်ပုံကိုပဲမြုပ်ပြီးတော့ဓာတ်ပုံလေးလုပ်တဲ့နည်းကိုအရင်ဆုံးပြပြပေးပါမယ်။စာသားကိုမြုပ်ပြီးလုပ်တဲ့နည်းကိုဒုတိယပိုင်းမှာပြပြပေးပါမယ်။ပထမအဆုံးကျွန်တော်တို့ဒီ Chrome browser ကိုသွားပါ။ Chrome browser မှာကျွန်တော်တို့အနေနဲ့ဒီလိုစာတန်းလေးပေါ့နော်။ ILLUSION illusion ပေါ့နော်။ DIFFUSION illusion diffusion ဆိုပြီးရရှာပါ။အဲ့မှာ 𝗙𝗵𝗴𝗲 ဆိုပြီးဒီဒါလေးနဲ့ရှိရမှာပေါ့နော်။အဲ့ဒါလေးကိုဝင်မှာ။ဒါဆိုရင်ဒီ website လေးတွေရောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ website ကနေလောက်ကမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ကဒီကနေဓာတ်ပုံလေးတစ်ပုံတင်ပေးရမှာဖြစ်ပါတယ်အဲ့ဒီဓာတ်ပုံဒီကိုယ့်ရဲ့မှာရုပ်ပုံကိုမြုပ်မှာဖြစ်တဲ့အတွက်ဒါကိုရုပ်ပုံဓာတ်ပုံလေးထည့်တင်ပေးလိုက်ပါတော့ဆိုတော့ဒီနေရာလေးကို click နေလိုက်ပါပြီးရင်တော့ကိုယ်ဆက်ထဲမှာရှိတယ်ကိုထည့်ချင်တဲ့ဓာတ်ပုံတစ်ပုံကိုရွေးလိုက်ပါဆိုတော့ကျွန်တော်ရဲ့ဓာတ်ပုံလေးတစ်ပုံကိုကျွန်တော်ရွေးပြီးတော့တင်လိုက်ပါမယ်ဒါဆိုရင်ဒီမှာ upload one file ဆိုပြီးရှိပါတယ်ဒါလေးကိုခဏလောက်စောင့်ပေးပါဒါဆိုတင်ပြီးသွားပြီပေါ့နော်တင်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ illusion strand မှာနည်းနည်းလေးတင်ရင်လို့တင်လို့ရပါတယ်1လောက်ပြပြထားလိုက်ပါပြီးအောက်ကနေနည်းနည်းဆွဲချပြီးပါဒီမှာ print ရှိပါတယ်ဒီ print ကကြတော့ကိုရုပ်ပုံကိုဘယ်မှာမြှုပ်ထားခြင်းလဲထားပါတော့ကျွန်တော်တို့ကဒီကမ်းခြေမှာဆိုလဲကမ်းခြေပေါ့ beach ပေါ့နော်ကျွန်တော်တို့ကဒီ print နေရာမှာကျွန်တော်တို့ကအတိအကျကိုရိုက်ထည့်လို့ရပါတယ်โอเคတော့ဒီလိုပဲကျွန်တော်လုပ်လိုက်အောင်မယ်ပေါ့နော်ပြီးရင်ကျွန်တော်ကဒီမှာ run ဆိုပြီးတော့နှိပ်မှာဖြစ်ပါတယ်โอเคပါဒါလေးကလေးပေါ့နော် processing ဖြစ်နေတယ်အဲ့ဆိုရင်ခဏစောင့်ပေးပါဒါလေးကိုဒီ icon ပြည့်ထိစောင့်ပေးရမှာဖြစ်ပါတယ်โอเคပါဒီမှာဆိုရင်ကျွန်တော်ဒီမှာရေးလေးပေါ့နော်ရေးလေးပေါ်ပါတယ်ရေးလေးပေါ်ပါတယ်အဲ့ဒီရေးလေးပေါ်တာကိုပို့ပြီးတော့ပေါ်စီခြင်းနေဆိုရင်ကျွန်တော်တို့ခုနက illusion strand မှာပို့ပြီးတော့များလေးလောက်ထားမှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုကျွန်တော်ဒီမှာဘော်က illusion strand ကိုကျွန်တော်နည်းနည်းလေးထပ်ပြီးတင်ထားလိုက်ပါမယ်တင်ထားပြီးတော့beach ကိုမှbeach web ပေါ့နော်ဒီ tree ပေါ့နော်နည်းနည်းစိမ့်ဆိုလေးဖြစ်သွားအောင်လို့ပေါ့နော်ပြီးရင် run နှိပ်လိုက်ပါမယ်ဟုတ်ကဲ့ပါဒါဆိုရင်ဒီကောင်ကတော်တော်လေးအဆင်ပြေသွားပြီပေါ့နော်ဒီမှာရုပ်ပေါ်တယ်โอเคဒီမှာဒါလေးပေါ်တယ်ပြီးတော့ဒီမှာလက်ကဒီနားလေးမှာနော်โอเคနောက်တစ်နည်းကတော့ကျွန်တော်တို့ဓာတ်ပုံထဲမှာကျွန်တော်တို့ကဒီစာသားမြုပ်မယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒါဆိုတော့ကျွန်တော်ကအရင်ဆုံးကျွန်တော်ဒီစာသားရေးထားတဲ့ဓာတ်ပုံလေးတစ်ပုံလိုအပ်ပါတယ်အဲ့လိုရအောင်လုပ်ဖို့အတွက်ကကျွန်တော်ဒီ pizza ကနေကျွန်တော်ကတောက်လို့မှာဖြစ်ပါတယ်ဆိုတော့အရင်ဆုံး Play Store ကိုသွားလိုက်ပါ Play Store သွားပြီးတော့ Paste Art တို့ရရှာပါကြတော့လေဒီက photo editing app ပဲအဲ့နဲ့ဆိုလုပ်လို့ရပါတယ်ကျွန်တော်ကတော့ဒီ pizza နဲ့ကျွန်တော်လုပ်ပြမှာမို့လို့ပါ okay pizza ကိုသွားလိုက်ပါ pizza မှာဟုတ်တယ်တခြား photo editing app တွေနဲ့လည်းလုပ်လို့ရပါတယ်နော်ဟုတ်ကဲ့ပါဆိုတော့ pizza တဲကိုကျွန်တော်တစ်ချက်ဝင်ပါမယ်အဲ့ဒီမှာဒီမျိုးတွေပေါ်တယ်ဆိုရင်တော့ skip လုပ်လိုက်ပါအပြင်တော့ allow ပဲနှိပ်ပေးပါဟုတ်ကဲ့ပါအရင်ဆုံးဒီဘက်ကိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ကဒီမှာ blank ဆိုတာရှိရပါတော့ဒီ blank ကိုနှိပ်လိုက်ပါဟုတ်ကဲ့ဒီ blank ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ကဒီ background ကိုပေါ့နော်ကျွန်တော်ကဒီ blind ဖြစ်နေရပါတော့အဲ့ဒါကိုကျွန်တော်က fit ကိုနှိပ်လိုက်မယ်ပေါ့နော်ဒီမှာfit ဆိုတာကိုနှိပ်ပြီးတော့ကျွန်တော်အဖြူအောင်ရွေးမှာဖြစ်ပါတယ် fit ကိုနှိပ်လိုက်မယ်ဒါဆိုဖြစ်ချင်းမှာဆိုအယောင်ပြရပါတယ်ပေါ့နော်ပြီးရင်တော့ဒီမှာမှန်ချင်းနှိပ်ပါနော်ဟုတ်ကဲ့ပြီးပြီဆိုရင်ကျွန်တော်တို့ကဒီကောက်အပေါ်မှာကိုရေးချင်တဲ့စာကိုရေးမှာဖြစ်ပါတယ်ရေးချင်တဲ့စာဒီအောက်မှာ test ဖြစ်ပါတယ် test ကိုခေါ်ရပါတယ် test ကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ရေးပါမယ်ကျွန်တော်မြန်မာလို့ရေးလိုက်ပါမယ်မြန်မာလို့ရေးလိုက်ပါမယ်နော်ပြီးရင်ကျွန်တော်တို့ဒီမှာအမှန်ချင်းနှိပ်ပါမယ်ပြီးရင်တော့ကျွန်တော်ဒီထိတ်က save button ကိုနှိပ်ပါပြီးရင်တော့ကျွန်တော် save ဖြစ်သွားပြီပေါ့နော် save လုပ်ပြီးသွားပါပြီโอเคပါအဲ့ဆိုကျွန်တော်တို့ဒီချက်ပြန်ထွက်ပါမယ်ပြီးရင် Chrome browser တွေကကျွန်တော်တို့ illusion diffusion နဲ့တစ်ချက်ပြန်ဝင်မယ်ပေါ့နော်ခုနကတော့ကျွန်တော်တို့ဒီ photo ကိုတင်ခဲ့တဲ့နေရာမှာဒီဓာတ်ပုံလေးကိုတင်ရမှာဖြစ်တယ်ပေါ့နော်အဲ့ဆိုတော့ခုနဓာတ်ပုံကျွန်တော်ပြန်ပြီး image နဲ့ပြန်ပေးလိုက်ပါမယ်ပြီးရင်ဒီကောင်ကိုပြန်နှိပ်လိုက်မယ်အဲ့ဒါမှကျွန်တော်တို့ခုနကတော့ဓာတ်ပုံဒီဓာတ်ပုံကိုကျွန်တော်တစ်ချက် select ပေးပြီးရထည့်လိုက်ပါမယ်အဲ့ဆို upload ဖြစ်နေပြီပေါ့နော်โอเคဒီလိုမျိုး upload လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီအောက်က print ရေးပါမယ်ဒီ print ကကျွန်တော်တို့ကိုကြိုက်တယ်လို့ရေးမယ်ပေါ့နော် land ဟုတ်ပေါ့နော် 𝗘𝗶𝗴𝗲 ပေါ့နော်โอเคအဲ့လိုလေးပဲကျွန်တော်ရေးလိုက်မယ်ရေးပြီးကျွန်တော်တို့ဒီမှာ run ကြည့်မယ်ပေါ့နော်ဒီဖျားပုံလေးမျိုးထွက်လာမလားဘယ်လိုရှိမလဲကျွန်တော်ကြည့်ပါမယ်အဲ့ဆိုကျွန်တော်ဒီလိုမျိုးပေါ်တယ်ပေါ့နော်ဒီမှာဆိုကျွန်တော်ဖျားပုံရှိမယ်နောက်ကနေမြန်မာဆိုပြီးတော့ပေါ်ပါတယ်အဲ့ဒါကကျွန်တော်ကဒီကိုရေးတဲ့ print ပေါ်လိုက်ပြီးတော့မူတည်ပြီးတော့ကွဲသွားမှာဖြစ်ပါတယ်โอเคအဲ့ဆိုအလန်းဝက်𝗘𝗶𝗴𝗲မှာ in the forest လို့ကျွန်တော်ရေးလိုက်မယ်ပေါ့နော်တစ်ချက် run ကြည့်ပါမယ်โอเคအဲ့လိုမျိုးလေးတွေပေါ်ပါမယ်အဲ့ဒါကိုမှကျွန်တော်တို့ကဒီပေါ်တာအရန်ကြီးလွန်းနေတယ်လို့ခံစားရတယ်ဆိုရင်ကျွန်တော်တို့ဒီ illusion ဒီပေါ်မှာပေါ့နော် illusion strand မှာကျွန်တော်တို့သွားပြီးတော့ short ပြီးတော့ထုတ်လို့ရတယ်ပေါ့နော်โอเคတစ်ချက်လောက်စမ်းကြည့်ကြပါ
ဟုတ်ကဲ့ပါဒါကတော့ကိုယ့်ရဲ့မှပုံဒါမှမဟုတ်လေလိုမျိုးစာသားလေးတွေကိုဒါမြုပ်ပြီးတော့ AI နဲ့လုပ်တဲ့နည်းလေးဖြစ်ပါတယ်ကျွန်တော်တို့ idea knowledge share မှာ online သင်တန်းတွေနဲ့ service တွေရှိပါတယ်ဒါတွေအကုန်လုံးကိုဒီ video description မှာရေးပေးထားပါတယ်ဒီ video လေးကိုကြိုက်တယ်ဆိုရင်ထုံးစံအတိုင်းပဲ like ပေးခဲ့ပါ okay လို့ရေးခဲ့ပါနောက်ထပ် video မှာပြန်တွေ့ပါမယ်ကျွန်တော်နာမည်ကြည်စိုးဝင်းပါ bye bye